pengen sino a long mae mingla ba animas anime ka ni chan chu so lai ba de ne nat sa be mae anime ka raw the gathering ye episode 4 wa chit ba de sayuri le kitarou ye chinsar a chang ko aiku si ka ni ti lai ya bi da ga beballet ji le kitarou ye chinsar ka nya ballet ma le hote ara tu lat ma hobu la aiku chu lai do aiku ye chinsar mi ni la lat ko tui lai ya bi aei a chang ko kitarou ko pya pya lai ka ko ran nu ya ti dou nga nga ye lat ko chinsar mi khe da le သိမ်းမပုန်နဲ့အဲ့ဒီတဲ့ကိုတတ်နိုင်ရင်ဂျင်စာကပြောက်သွားလိုက်မယ်ဒါဆိုရင်အဲ့ကိုကိုကဲလို့ရတာပဲတကယ်တော့သူ့ကိုကူညီချင်းခဲ့တာအခန်းအောင်းဘွားကလည်းအပြန်လောက်ကကိုထွက်နိုင်အောင်လဲသူ့ပဲကူညီခဲ့တာလေဘသူမှမထိခိုက်အောင်ထူစက်နဲ့ဖျက်တွေကိုရှောင်ပြီးတာမန်ဘွားနဲ့နေမလားဒါမှမဟုတ်ရင်အဲ့ကိုကိုကဲဖို့ကြိုးစားကြည့်မလားဆိုပြီးတွေးနေမိခဲ့တယ်နောက်နေ့မှတော့အဲ့ကိုတို့လဲကော်လိတ်တက်ဖို့ပြင်ဆင်နေကြပြီးအပြန်အလှန်ဟရထားမမီပဲနေလိုက်မယ်ကားနဲ့သွားမယ်လေကော်လိတ်တဲ့ကိုကားမဝင်းလို့မရတာ အခုဆောင်းလိုက်ရင်ရတာပဲကြမ်းကိုကြဲတော့ဘီဂျဲတွေကအဲကိုကိုဝိုင်းွှိနေကြပြီအဲနောက်မှတော့ဓပ်ပွန်ရံပြီးပျော်ွှင်နေခဲ့ကြတယ်အဲကိုကငါနဲ့အတူစင်စားမိခဲ့တာတောင်မှငါကိုကယူဆိုင်ပေးခဲ့တာပဲငါကတော့အမြဲတမ်းအပြစ်ရှိတယ်လို့ခံစားနေရတယ်ခီတာလိုတွင်းနေတော့အဲကိုပြန်ရောက်လာပြီပြန်ဝုန်းကောင်းတဲ့အတန်းတွေရှိတယ် bridge ဆက်သွားလို့ရအောင်အလောင်းကိုနှုတ်ဆက်လိုက်ပြီးသူ့တို့ဖွဲ့ထဲလည်းမဝင်ဖြစ်ခဲ့ဘူးဘာလို့လဲနင်းနေသူအတန်းတက်ချင်လို့လေခီတာလိုလည်းချက်သွားခဲ့တယ်ဒါနဲ့ဆောင်းမတိုင်းမယ်နေကြရင်စဲဝင်စားဖို့ကောင်းတဲ့အတန်းတွေရှိလားဆောင်းဆောင်းကိုကြိလိုက်တော့ဟမ်ကျောက်ဆက်ဖြစ်ရမယ့်အတန်းစုပါလား နေရ <nu> yes, ောအ you know ဲ့ဒီတန်းကိုတက်ချင်လားမတက်ချင်ပါဘူးကုံလစ်သွားမှာနော်သိပါရဲဟဟမ်ဆိပ်ပြတ်သွားတာလားဝန်ထဲနေတာကိုတွေးလိုက်ရပြီကဲပါတန်းကိုသွားတက်ကြရအောင်ပြော့သွားခဲ့တယ်အတန်းထဲကိုဆောက်လာကြပြီအားလုံးပဲမင်္ဂလာပါဒီနေ့တော့အမှုပညာတန်းကဖြစ်ရတဲ့ခုကို record လုပ်ထားတဲ့တိတ်ခွေကိုပြမယ်အဲ့ထဲကចောင်းသားကဆိပ်ဖြစ်အောင်အဆုံးစီရင်သွားခဲ့တယ်ထူဆန်းနာကအိတ်တိတ်ခွေကိုကြီးရဲလူတိုင်းသူ့လိုမျိုးတည်ဆုံးကုံကြရတာပဲတိတ်ခွေကိုဖွင့်လိုက်တော့ចောင်းသားတယောက်ကម ീഷ ုပ်비တသက်နေတာကို쫓လိုက်ရကတသက်သေးသွားတဲ့ចောင်းသားနေရာမှာခီតាရိုရဲ့ပုံပြောင်းသွားလို့အံဩနေခဲ့ကြတယ် ဘလို့ဖြစ်တာလေဟဲ့အေပုံကအစကမပါပါဘူးပြင်ဆက်လိုက်အောင်မဲခနာဆောင်ကြအောင်ចောင်းသားနေလဲထွက်သွားကြပြီယာယူရီလေအရှိုးလက်ကမီးလောက်နေတာကိုတွေးလိုက်ရကအကွလုံးအံ့ဩနေကြတယ် ရဲလတဲရီကိုဒီရုပ်ထဲမှာထည့်လာခဲ့တယ်ဒါကခိတာရိုကိုကောက်ွယ်ပင်းနေတာပဲဒီတแยရဲ့ဂျင်းစာပြောက်အောင်အယုံမီမလောင်ခင်မှာသူ့ကိုတတ်ဖို့လို့ရဲမဟုတ်ရင်ခိတာရိုပါလစ်သွားလိမ့်မယ်ရာယိုရီလဲတိတ်ခွေကိုထုတ်လိုက်ပြီးမလုံနေတာနဲ့အပေါ်ကနေစားဖြူပြီးတော့အယုပ်ထဲဝင်လာအောင်လုလိုက်တာလေငါရဲ့အရှုပ်ကိုတော့မရှုပ်နိုင်တာပဲသူ့ကိုတတ်ဖို့ဂျင်းစာကိုအရင်ဖယ်မရမယ်ဂျင်းစာကတိတ်ခွေကြီးရဲ့လူတိုင်းကိုအက်ထက်ကအတိုင်းတည်အောင်လုံနေတာလေတဲကိုပြန်ကြည့်ခိုင်းလိုက်ရင်သူ့ဂျင်းစာသူပြန်ပြီးလစ်သွားလိမ့်မယ်တိတ်ခွေကိုဖြန့်လိုက်ကြပြီးဒါဆိုရင်ຫນွယ်သားပဲနော်တော်သေးတာပေါ့ရုပ်ထဲလက်ကမိထလောင်တာကြောင့်ရှင်းနေငိမ့်လိုက်ရကဘလို့ဖြစ်တာလဲဟ တဲကတို့ဂျင်စာကြောင့်သူကိုယ်တိုင်းမိလာမကိုကြောက်ပြီးနေရဲ့အင်ကြီးကိုပဲမိထုတ်လိုက်မယ်ဂျင်စာကိုဖြတ်ဖို့ငါရဲ့ပစ္စည်းတွေလူတယ်အဲ့ကိုအိမ်လိုက်ဖို့ပေးကားနဲ့သွားရင်မိထလာမေးအကုန်လက်ကုန်လိုက်မယ်အိမ်ရောက်ရင်ဂျင်စာဖြတ်နိုင်မှာလားအေးဒါဆိုရင်လည်းတွားချစို့မလုံနဲ့ငါသွားချအကုန်တို့ခောက်ရောက်ကုန်လိုက်မယ်တမ်းမိုက်စီရလည်းတက်ခွေကိုကြိပေးမှဂျင်စာမိထားတဲ့ပုံမပေါ်ဘူးဆိုလိုတာကဂျင်စာကလူတိုင်းကိုမမေးနိုင်ဘူးနေကလေးဘွားခနေကငါ့ကိုအမြခုဆိုင်ပေးခဲ့တယ်နေတိပေးခဲ့လို့ကတိုင်းမှုကနေရှောင်နိုင်ခဲ့တယ်လေအဲ့ခနေကနေကိုချစ်စုတင်နေခဲ့တာနေနာအဲ့တုံးကမကောက်ွက်ခဲ့ရင်ငါသက်ရှင်မှာမဟုတ်ဘူးအဲ့ဒါကြောင့်နေကိုပြန်ပြီးကောက်ွက်ပေးခြင်းခဲ့တာပေါ့ ခီတာရူလည်းဟတ်ထိသွားပြီးမြင်းနေဆက်ကြသွားက။မြောက်သားရိုနေကြတော့ရာရီရောက်လာလို့ဖီးပြတ်သွားကြတယ်။အင်ပြန်နိုင်မအချန်တစ်ခုရပြီးဘလို့လဲ။ကားဘောက်မှာတော့ခီတာရူလည်းဖင်ပြောင်ကြီးဖြစ်နေကဘလို့အချန်ကြီးလဲဟာစောက်ကျိုးနေ။နေရအဝတ်တွေကမီးလောင်နေတယ်လေ။ဒါဆိုရင်ဘာလို့လက်မချီထားတာလဲ။အကုန်ချွတ်လိုက်ရင်ကားထဲကတခုခုကိုမီးရှို့လိုက်မယ်။တိတ်ခွေကိုជីခိုင်းတဲ့ညီကစင်္ကြသတဲ့နယ်လူကိုပြောင်းနိုင်မယ်လို့ထင်တာပဲ။စင်္ကြသာတဲ့ရဲ့စီပြောင်းရောက်သွားရင်ငါတို့နိုင်ပြီးသူလည်းပြန်တိုက်ဖို့ကြိုးစားလိုက်မယ်။လက်ကိုဘင်းနေဘောက်မှာထားလိုက်ပြီးမီးငိမ့်တဲ့ညီကအလုပ်ဖြစ်ပါမလား။ ကျနေတယ်တိတ်ခွေပြီးတဲ့အခ í လက်ကိုထုတ်ထားရုံပဲအဲက <laughs> ိုကအမြန်ပေါမိအပြင်ကလေနဲ့မိကိုငိမ့်လိုက်မယ်ကြယ်စလိုက်ကြဆိုကာဆာထွက်တော့တိတ်ခွေကိုဖြွန်လိုက်တာကြောင့်လက်လက်မိထလောင်ခဲ့ပြီးလေနဲ့ငိမ့်ပေမဲ့ပိုဆိုးလွာတာကြောင့်အချိန်တင်လိုက်ရကနောက်ဆုံးမှာတော့မိငိမ့်သွာခဲ့ပြီးအရှုပ်လဲငိမ့်သွာခဲ့တယ်ငါတို့လုံးနိုင်ခဲ့ပြီးတော်သေးတာပေါ့ အပြောင်းရွှေ့တော့ကြရလိကရုပ်ကိုခမ်းနဲ့ထဲလိုက်ကအဲကိုလက်ခိတာတို့ကိုပြောင်းလိုက်ပို့ရင်ဂျာယိုရီစိကကျင်းစာတိတ်ခွေကဘယ်လိုဖြစ်လာတယ်ဆိုတာကိုသိရပြီးဘယ်လိုသိတာလဲအဲ့တဲ့ရဲ့ကဂျာယိုရီကိုပြောပြတာလေ ကျောင်းယောက်တော့တုတ်တည်းကိုထိုင်ခိုင်းခဲ့တာပဲအဲ့လိုမလုပ်ရင်သူရဲ့မိသားစုကိုပါတတ်မယ်ဆိုပြီးခြောက်လှန့်ခဲ့တာအဲ့လားကြောင့်ကြောင်သားကလက်စားပြန်ချေချင်လို့အဲ့ဒီကျင်းစာကိုလုခဲ့တာလူတွေကအဲ့လိုပဲအနိုင်ကျင့်ကြတာလားဒါကြောင့်မွေးစွေကောင်းနေရှိဖို့လို့လာပေါ့အဲ့ကိုနဲ့ရောဘွဲရတဲ့အထိတန်ငယ်ချင်းဖြတ်နိုင်ပါမလားအနေဆုံးတော့ငါတတ်နိုင်တယ်လားဒီမှာကိုကျူဆိုင်ပေးရမယ်လို့တွင်းနေခဲ့တယ်။အိမ်ပြန်ရောက်တော့အဲ့ကိုလဲဗီဒီယိုထဲကလှုပ်ဝက်ခန့်ကိုဖြန့်လိုက်ပြီးခီတာရိုရဲ့ငယ်ဝမ်းတပ်ပုံတွေကိုကြည့်နေခဲ့ကခီတာရိုကငါ့ကိုအမြင်နဲ့ကောက်ကွဲ့ပေးခဲ့တယ်။အခုတော့ငါချစ်တဲ့အရာတစ်ခုတည်းကတခုကိုရွေးရတော့မယ်နင့်ကိုလားကြောက်စရာကောင်းတဲ့အရာတွေကိုလားခီတာရိုငါနင့်ကိုစ တတလုံးအထူးထူးနေကြစို့စိတ်ကူးရင်နေခဲ့တယ်ခီတာရိုကတော့ဂျာယူရီပြောခဲ့တာတွေကိုပြန်တွေးနေချင်းစင်စာကိုဖယ်လိုက်ရင်ကောင်းမလားအဲ့ကိုအတွက်ဘယ်အကူယူချက်တဲ့လဲအစုံတိချစ်ချုပ်ပေးခဲ့ကြလို့တကင္ချင်းတို့အလုံးကိုအထူးပဲခြေလှမ်းတင်ရှိပါတယ်